ဘုရားတုံးကြီးတို့ကျွန်တော်ဘယ်လိုလေးများထိန်းသိမ်းခဲ့တယ်ဘုံနော်အမှန်တိုင်းပြောရင်ကိုရရယူတုတ်ခဲ့တာတကယ်တမ်းဆိုရင်ပထမတော့ဦးကမင်းကလေးပြရဒါမှနောက်လူတွေသူကစင်ငယ်ထိန်းသွားမှာကိုရယူတုတ်ခဲ့တာပထမတော့အာယောက်ျားလေးယောက်ျားလေးယောက်ျားလေးပြောရတယ်တော့ကျော်လေးသားလို့နားရမသားမနားတော့ဘူးသူများလူလေသားယောက်ျားလေးဆိုရယောက်ျားလေးကဟိုစိတ်ကြီးစရာနဲ့မတူပြောစရာနဲ့တွေ့လာအနေကမပတ်သက်ပါတော့မိဘကိုထုံနှံဆက်ခေါ်တယ်အဲဟိုလက်တဘက်ကနေသူကငွေကိုပြောင်းလိုက်ကြတယ်ဒါနဲ့သားတွေကိုမချစ်လို့ချစ်ပါလေအဲလည်းကိုယ်လူမဟုတ်ဘူးလေသမီးမင်းကလေးဆိုတာတော့နေမကောင်းသူပြိနာလေအဲဒီမကောင်းပြည့်နေလို့တယောက်မှအနာရမရဘူး။ဘယ်ပတ်စံတောင်းရင်တော့ရောက်တာ။သူတော့ဆွဲလေဘူး။ခုနလိုပေါ့။ငါပြောမရမင်းငါဒုန်းနေတော့ရိုက်မိတော့မှာ။ဖေးကြီးမှလက်ပါတော့မဟုတ်သားလေလက်ပါ။သူ့ရိုက်မယ်ဆိုတော့ဖေးကြီးရင်လက်ပါတော့မဟုတ်ဘူးလေသားလေလက်ပါ။အမီးရလည်းယောက်ျားလေးပဲပေါ့။အမီးငယ်ဆုံးကယောက်ျားလေး။ယောက်ျားလေးအဲ့နောက်ဝိဆုံးကောင်ကြီးအဖျားလာခတ်။ဒါတသမီးရောပါဘယ်နှယောက်ရှိနေလဲ။ဘာလို့ပါဒါ၃ယောက်။သမီးမပါ။သမီးတိတ်လို့ကြရ။သမီးယူရီ။ကျုံဝင်ပြောပြအောင်မယ်။ဘာလို့အစုကသားကြီး။မမောကဒါ၃ယောက်ဘဝကဒါ၃ယောက်။ကုံမိုးရီကသားလေးရောက်တယောက်မှမင်းကလေးမပါကုံမင်းကလေးသမီးယူရီမရခဲ့ကြောက်အဲ့ဒီတိုင်းမှာဒီသားကြီးရဲ့တချိန်မှာဘာလို့ခေတုံးကဇတ်မင်းတော်ကအင်မတန်ပြင်းမှန်းနေကျော်တော်ကိုတောင်းမခံနိုင်ဘူးဘာလို့လားအင်မတန်ဝါဒနာပါအင်မတန်ဝန်ဆွေးကြီးလို့လောက်ကြီးကြာခဲ့ရတာအဲ့ဒီအတိုင်းတော့သာသမီကြီးကတော့မပြေမန်းစေချင်တော့သာသမီလောကနေနားပြီးတော့ဒီဘက်ရုပ်ရှင်ဘက်ကိုဘောအခုရတာအခုလာတော့လေကံဟောလို့ဆိုတာကိုယ်ကံတရားလေးရောက်နေရာလေးတနေရာအခိုင်မာလေးရတော့တင်ညွန့်ဆိုတဲ့နာမည်ကိုဒီရုပ်ရှင်နေဘက်ကတခါထပ်သာသမီလောကပြီးတော့ဒီဘက်မှာလေအဲ့ဒီနေရာလေးတခုရလိုက်တာပါဒါဘဘကတာသုံးယောက်တော့ဒီခုလူပညာနဲ့ပတ်သက်လို့ဟောအမွေသူတို့လုံးကြလားပေါ့နော်လူပညာနဲ့ပတ်သက်လို့သူတို့ဖိအားမပေးဘူးဒါနဲ့အကြီးဆုံးကောင်ကအခုသူရှင်တော်ကလည်းရှင်ညွန်နဲ့အခုအငယ်အလက်ကောင်ကတော့ကျမကြီးဒီငငယ်ချိုးတဲ့လို့သူလောကဝင်လို့မရအောင်အငယ်ဆုံးကောင်ကတော့သူကအဲ့ဒီတိုင်းကင်မရာလေးရဲ့ခိုင်နေအဲ့ဒီတိုင်းအခုကြာပြီအဲရှုပ်ပြီးလားပေါင်းသူတော့တိမ်ညွန့်သာတိမ်ညွန့်လို့ဥပညာကမှဖြစ်ရမယ်ဆိုလို့မရဘူး။ကိုကပြောက်ပြီးသူနှစ်သက်မှအဲတော့ကိုလုတ်ချင်တာလုတ်ရလုတ်တဲ့အတိုင်းညာမှာတော့အကောင်းကြီးလို့အရှိကျူးမခံတော့အဆဲလွတ်အောင်တော့ဇူးစားရပါ။တို့ဥပညာလောကကတော့သူစင်နဲ့တန်ရှင်းနေအခုဖေးကြီးလို့ကိုလုတ်စားကိုမင်းတို့စားကြတဲ့အတိုင်းညာကျန်တာလေအိမ်မှာလင်မယားရှိနေဖေးလူပွဲလာမကြည့်ဘူးရပျော်ပြီးတော့လာကြည့်ရပျော်ပြီးတော့ပတ်ထန်လာပြီးတာအဲ့ဒီဟာမစားတတ်ရင်တန်တူရဲမျိုးရတယ်လို့ပဲမမကန်ကစားရပါမမမကန်ကသုံးရပါနဲ့အဲ့ဒီတိုင်းဓာတိဟူတော့အဲစားရအကုန်လုံးအဲ့ဒီတိုင်းလေးသွင်းပြီးတာဖေးလူတော့မင်းတမန်နိုးရတာဒီပညာရှင်းလဲရှင်းတယ်ဒီပညာနဲ့ပဲဘာလို့ချက်လို့ချောင်းပဲဆိုပြီးတော့အဲ့လိုခံကြလဲပါခုနကဒီပြောခဲ့တဲ့ပါတော့တောင်းတောင်းအာဥပညာသမားပေါ့ပေါ့နေပေါ့စားတော့ဟာဘာလို့ဘွားတောင်းတောင်းခံနိုင်ဘူးပွဲကူပြီးဆိုခုခေတ်လိုကားကောင်းနေပေါ်တာမျိုး35ရည်ဒီပေါ်မှာငှားပြီးလိုက်သွားကားပြဿနာတက်တာနဲ့ဘုရားကားကောင်းနေရတယ်ရှိတာမျိုးအဲ့လိုအတိုင်းဓာတ်တွေကိုငါ့ဓာတ်ပြဓာတ်တွေကဆိုတာပြုံခဲ့ရတယ်။အဲ့ဒီအတိုင်းဓာတ်တွေကိုဒီကောင်းကြီးခံစားနိုင်မှာမဟုတ်ဘူး။အဲ့ကြောင့်အဲ့သာသမီလောကကိုဖြတ်ပြီးတော့ဒီဘက်တိုင်းကိုက
ူလိုက်တာအဲဒီတော့ကိုလူချင်းတဲ့အတိုင်းဒါလေးကိုအပြည့်ဝရင်တော့ကောင်းတာပေါ့တောင်းဝင်းလို့မနစ်သိရင်လည်းပေါ်တိပေါ်စားတော့ယူရတယ်ကွာယူမယ်ဆိုရင်တော့လေခဏလို့ပေါ့ရောရောရောလို့လက်ခုတ်ကြည့်အာမပေးတော့အဆက်ကန်လို့တော့ကြိုးစားကြပါဟုတ်ကဲ့ပါဒါဘဘနေကြတော့ဒါကြီးမီနေကြတော့ဟိုကအသက်ရွယ်ကြတော့ဘယ်လောက်လောက်ပါလဲ6နှစ်ကျော်9နှစ်ပြီတော့ကွာဟုတ်တော့တာတုံးရောက်ကိုကြတော့ဘယ်လိုလေးများထင်းသိမ်းခဲ့လို့နော်အမှန်တိုင်းပြောရင်ကိုရရယူတုခဲ့တာတကယ်တမ်းဆိုရင်ပထမတဦးကမင်းကလေးဖြစ်ရဒါမှနောက်လူတွေသူကစင်ငယ်ထိန်သွားမှာကိုရရယူတုခဲ့တာပထမတော့အားယောက်ျားလေးယောက်ျားလေးယောက်ျားလေးပြောရတဲ့ကောင်သူကြောင်းလေးသားလို့နားရတယ်မလာနားတော့သူများလူလေတားယောက်ျားလေးဆိုယောက်ျားလေးရအဲဒီတော့အခုအငယ်ကောင်အလုပ်သွားတယ်35လမ်းအလုပ်သွားတယ်အမေဝေဆုံးတော့ပြေးပါဦးဝေလေးအောင်တော့ပြေးပါဦးအပေးတာကြီးတယ်အပြန်မလာဘူးပြန်ထက်တယ်ဆိုတော့ဟာတခါကြာအဲမဆထုတ်လာတဲ့နေ့ကျတော့မိမဇန်တိဝတ်ကထွက်ဆောင်ကိုမမြင်အောင်မကြောက်အဲ့လိုကြီးအဲ့တော့ဒါနဲ့မိဘဝင်လို့နေရတာပေါ့ဟောဒီလိုလောက်တော့ကဟိုစိတ်ညစ်စရာနဲ့မတူပျော်စရာနဲ့တွေ့လာနေတာမပတ်သက်ပါတော့မိဘကိုဖုန်းနှံဆက်ခေါ်တယ်အဲ့ဟိုလမ်းတစ်ဝက်ကနေတော့ငွေပြောင်းလိုက်ကြတယ်ပြောင်းမင်းပဲဆန်ကနေလက်ကထုတ်တယ်ဘုရားဟောထုတ်လို့မရသေးပါဘူးကွာအေးငါသိပါတယ်ကွာမင်းမြန်မာကြီးကို့လိန်မန်းစီရတယ်လိန်နာကိုရေနဲ့မဟုတ်နောက်ဆုံးသားဆရာမပထမမှားပြီးတော့သမီးမင်းလေးမွေးပါတယ်ဆိုဟာဟောက်ကောင်ယူရောအဲ့မှာသမီးမင်းလေးဆိုတော့ခေါင်းဝင်နေဝဲသမီးနေဝဲအမေလေးအင်းကြီးကိုအကုန်လျှောက်ဝယ်။မွေးလာတော့ယောက်ျားလေးမွေး။အချောက်ပြင်းပြည့်ပြည့်တဲ့ဝယ်ထားတဲ့ထမင်းကြီးပဲဝတ်ပြီးမယ်။မဟုတ်ဘူး။တမီးယူနေ။တိုင်းရဲ့ဓာတ်တွေကမချစ်လို့အောင်ချစ်ပါလေ။အဲ့လည်းကိုယ့်လူမဟုတ်ဘူးလေ။တမီးမင်းကလေးဆိုတော့နေမကောင်းသူပြီးနား။အဲ့နေမကောင်းပြည့်နေလို့တယောက်မှအနာသာမရဘူး။အပစာတောင်းရင်တော့ရောက်တာ။အဲတရားသဘောနဲ့ဆိုရင်တော့အကျိုးရှိလို့ဆက်ရတာလေ။အကျိုးမကုံဝိုင်းရင်သူတို့လည်းကိုယ်စီစားမှာပေါ့။အဲဒီကြည်အောင်ဆက်ကြမယ်ဆိုပြီးတော့လင်မယားနဲ့ရောက်။ဒီအကျိုးကိုသူကကြည်အောင်ဆက်။အခုကသူတို့တွေမဟုတ်တော့ဘူးမြီးတွေပါ။မနဲ့မိုးလင်းလာလို့ကဲလာဆိုတော့မြီးတွေချစ်တော့လက်ဆွဲပြီးတပိတ်ဆိုင်သွား။စားလည်းပြောရောက်ပြန်မယ်။မြီးငယ်ဆုံးကသူ့ဖြစ်နေမိတော့မပါလို့လည်းမထားဘူးသူတို့သားသမီးကြတော့တန်ရေးရှိတာကိုယ့်ကောင်တွေကဘာမှသူတို့ဝိုင်ပြီးတော့သူတို့သားဝင်ပြီးအပြီးကြတော့ဟောအဲ့လိုဆိုတာကိုကိုယ်ချက်နေရတယ်သူတို့ဖြစ်နေမိတော့ဝယ်ပြီးအောင်နဲ့ဟာသူတို့သူဝယ်စားရမယ်ငါနဲ့ပါဆိုင်လို့အခုံးကနေထားခိုင်းလို့မရဘူးนี่ดีป่ะอาชิบอาชิบเนี่ยだめอโพฤดูควายเนี่ยจะไปเนี่ยแต่นี่แหละก็ที่ยีเลเนี่ยกูตัวเอี้ยเพลสุดแล้วเจอแต่อัตชินซีเนี่ยงารู้ตัวแต่สุดแล้วโอเคหนีล่ะรู้ล่ะกูว่าตะคายกูกูเอซีနေจริงๆสิตูก็ซูญญานี่สึกกัดดูรู้ล่ะถ่าพี่วงไหนပြောได้รู้นั่นน่ะตูรู้ไม่ชื่อแล้วเปลี่ยนသူကဆွဲလေဘူးခုနလိုပေါ့ငါပြောမရမင်းငါဒုန်းနဲ့တော့ရိုက်မိတော့မှာအဖေကြီးမှလက်ပါတော့မဟုတ်သားလည်းလက်ပါသူရိုက်မယ်ဆိုတော့ဖီးရင်လက်ပါတော့မဟုတ်ဘူးသားလည်းလက်ပါအမကြီးရလည်းယောက်ျားလေးပဲပေါ့အမကြီးငယ်ဆုံးကယောက်ျားလေးယောက်ျားလေးအဲ့နောက်ပြဆုံးကောင်ဒီအဖျားလာခတ်အဘဘောနဟိုးရင်ရင်လေးတွေကနေပြီးတော့ဒါအခုဟုတ်ဟာဆက်ဆက်ဆိုရဲဒီသူအမ် music video လေးမှာပေါ့နော်ပို့ပြီးတော့ဒါအခုဘာလို့တက်ရွယ်ကြီးလာတော့ဒါနှစ်ယောက်ချစ်ချစ်ခိတ်ခိတ်လေးနဲ့လို့ရဲ့တော့ပရိသတ်ကပို့ပြီးတော့ဒါလူငယ်တွေရအစပို့ပြီးတော့လေးဘာလို့တီသွားတယ်
ဆိုအဲ့လိုမျိုးလေးပေါ့ဘွားတို့တောက်လျှောက်အားပေးလာတဲ့ပရိသတ်ပေါ့သူငယ်ရွယ်လူကြီးတွေပေါ့ဘွားကိုဆက်ပြီးတော့ဘာလဲလုံလေးဆက်လုံးမယ်ဆက်ချောင်းလေးပေါ့ဘုန်းကြီးကလည်းပြောကြအောင်နော်တုံပါပါပြေးစားရဲ့ကျေးဇူးကတင်ညွတ်ပါပါအများကြီးပါ၁၇နှစ်သားကနေစကြွေးခဲ့တယ်လို့ပဲသတ်မှတ်ပါခဏချင်းဒီတင်ညွတ်ကိုချစ်ခင်ရတဲ့အားပေးရတဲ့ထမင်းသွေးနေတာပါအဲ့ဒီအတိုင်းဓာဒီမှာတင်ညွတ်လည်းပြီးရချမ်းသာမှုကြီးကြီးနဲ့ဖြောပြမှုကြီးကြီးရတာကြီးကြီးစကားပြောနိုင်ကြီးလမ်းလျှောက်နိုင်ကြီးပြည်သားရဲ့ကျေးဇူးကိုပြန်ဆပ်ပြရစေဆန်နိုင်တဲ့ပုံဖို့ဖြစ်ပါလိမ့်လို့ကျွန်တော်ဆုတောင်းပါတယ်။ဘာကျေးဇူးပါ။အေးပြည်ရဲ့ကျေးဇူးတင်ပါရဲ့။